အားလုံးပဲမင်္ဂလာပါညမြ education မှာနေ့တင်ကြားမယ့်တင်ကြားရေးလမ်းစဉ်ကတော့ G7 တင်ရောအခန်း3ရဲ့ lesson 87မှာဖြစ်ပါတယ်ဆိုတော့ပု္ပ္ပစာနံပါတ်1ရဲ့နံပါတ်ကငယ်ကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်ကငယ်မှာဆိုရင် 0.27305 0.8 လို့ပေးထားပါတယ်တီဂိမ်းဒီ 0.27304 ပဲဖြစ်ပါတယ်စာဂိမ်းဒီ 0.8 ပါစာဂိမ်းဒီဆရာတို့တသမဂိမ်းဖြစ်နေပါတယ်အပြေဂိမ်းပြောင်းပါမယ်တသမပြောက်ချင်10နဲ့မြောက်ပါတယ်10နဲ့မြောက်လို့ရရှိလာတော့တန်မိုးဒီ8ပဲဖြစ်ပါတယ်ပိုင်းကြေကို10နဲ့မြောက်ရင်ပိုင်းဝေကိုလည်း10နဲ့မြောက်ပါတယ်စားရင်ရှေ့တို့မြောက်ရင်နောက်ဆုပ်ပါ3ညာတစ်လုံးပါသည့်အတွက်တနေရာဆုပ်ပါမယ်ရရှိလာတော့တန်မိုးဒီ 2.7304 ပဲဖြစ်ပါတယ်ထို့ကြောင့်2.7304 ကိုတီးပြီးတော့8နဲ့စပေးမှာပဲဖြစ်ပါတယ်ရရှိလာတော့အဖြေကိုပြောပါဆိုရင် 0.3413 ပဲဖြစ်ပါတယ်ယနေ့တင်ကြားပေးခဲ့တဲ့တင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ